ပြည်နေတော်လာရေးကောင်းဆောင်ခြင်းဘုချုံမအောင်သားလေးရဲ့သဗနာအခအနာကိုမြင်တွေ့ရတာဖြစ်ပါတယ်အသက်80နှစ်ရှိပြီဖြစ်တဲ့ဘုချုံဟာလူကြီးရောင်းကနဲ့2010မေလ30ရက်နေ့မှာကွယ်လွန်အနှိမ့်စရောက်ခဲ့ပါတယ်ဘုချုံရဲ့ရုပ်ကလောင်ကို2010ဇူလ10ရက်နေ့မှာမိသားစုဝင်များနေထိုင်တဲ့ထိုင်းမြန်မာနယ်စတနေရာမှာ တကြွလိုက်ပါတယ်ဘုချိုးရဲ့သဗနာအခအနာကိုတိုင်းဒေသမဟာမိတ်အဖွဲ့အစည်းမှခေါင်းဆောင်ခြင်းများနဲ့တကွဒီမိုကရေစီအားစုအဖွဲ့မှခေါင်းဆောင်ပိုင်းအတော်များများတဲရောက်အပ်ပေးကြတာကိုတွေ့ရပါတယ်အပါဝင်လူငယ်နော်ကြောင်းသားတွေအားလို့လည်းရောက်အပ်ပေးတဲ့အပေါ်မှာကျွန်တော်အများကြီး อีรอดทุกอนิเนี่ยแหละเรามีตาซุอนิเนี่ยเราก็ฝึกสิกูซ่าอนิเนี่ยอายุจนเราเจื้อซื้อทีเนี่ยสุดาดีเลยนะเดี๋ยวเราไปเลยปัตตะลายเองบ่จะเปล่าเลยสกาชื่อบาเลยต้ายนี่ปีเนี่ยดิหลูမျိုးดิคว้ยคว้ยบ่าวเป้คว้ยคว้ยเด้ปีเนี่ยเนี่ยปัตตะลายเองบ่คว้ยไหนเนี่ยบ่คว้ยไหนเนี่ยฤาสิบาเลยเด้ตูก็ปี้เด้นามเด้ตะคู่ชื่อบาเลยจ้ายตามาจ้ายตาเราเนี่ยตะบ้อไม่ถูกอะไรอายชื่อบาตูปี้เด้นามเด้ ကျွန်တော်ခေါင်းထဲမှာခုတည်းဒီဆွဲပါတယ်အဲ့ဒါပါတော့ပထဝီဒေသလို့ခေါ်ပါတယ်တချိန်ချင်းမှာဘုံကျော်ပြောတဲ့ပထဝီဒေသတွေအများကြီးရှိမယ်ဆိုတာကျွန်တော်ယုံကြည်ပါတယ်ခင်ဗျာနိုင်ငံရေးလမ်းစဉ်တွေကျွန်တော်တို့ဆက်လက်ကောင်းဆယ်ဖို့ဆက်လက်ပြီးတိုက်ပွဲဝင်မှာပါဖြစ်တယ်ပြည်သူတိစောက်ရင်းနဲ့ပတ်သက်ပြီးတော့ဘုံကျော်ရဲ့မြို့သားရဲ့အမြင်ဘုံကျော်ရဲ့နိုင်ငံရဲ့အမ
ကျွန်တော်ကမြန်မာနိုင်ငံမှာကျင့်သုံးနိုင်မဲ့ပေါ်ကြီးဝင်ချင်ရဥပဒေတစ်ခုကိုမူကြမ်းရေးဆွဲနိုင်ခဲ့ပါတယ်အဲ့ဒါဟာအားလုံးသောခေါင်းဆောင်များကြားထဲမှာကိုကျွန်းရဲ့ပတ်သက်ပြီးတော့မှတ်တမ်းတင်ဂုဏ်ပြုပြောကြားစရာတွေအများကြီးရှိတဲ့နေ့ကကျွန်တော်အနေနဲ့ကတော့ဘယ်လိုမှမပြောလို့မရတဲ့တမိုင်းဝင်မြန်မာနိုင်ငံရဲ့တမိုင်းဝင်စွမ်းဆောင်မှုတစ်ခုကိုပို့ချုပ်ဥဆောင်ပြီ
တိုင်းမူပီမြို့နယ်ရိုတော်ရွာမှာ1939ခုနှစ်ကငွေခဲ့တာပါ1948မတိုင်မီပြည်ထောင်စုရဲတပ်ဖွဲ့ဝင်အဖြစ်တာဝန်ထမ်းဆောင်ခံပါတယ်ဘိုချိုဟာ1948ခုနှစ်အောက်ကိုလာ9ရက်နေ့ဂရီနီတောင်လာရေးစတင်ချိန်ကတည်းကဂရီနီတောင်လာရေးကိုတက်တက်ကြွတ်ကြွတ်ပါဝင်လှုပ်ဆောင်ခဲ့သူပါဒီနေ့ပြည်တိချလူလာရေးကိုအပြစ်အဝရုံကျင်ထားတဲ့ဗိုလ်ချုပ်ဟာ1990နှစ်မှစပြီး2005ခုနှစ်ထိနှစ်ကျင်ဆက်တိုက်ဂရီနီအမျိုးသားတွတ်တဲပါတီဥက္ကဋ္ဌအဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်။ဂရီနီခုခံတော်လာရေးနှင့်ဂရီနီအမျိုးသားတွတ်တဲပါတီ၏တာဝန်များကိုရေးပြုစွာဖြင့်ကိုယ်ဆွမ်းညာဆွချစ်သည်မြတ်ထားဆောင်ခဲ့ပါသည်ဂရီနီပြည်တိချလွန်လာရေးကိုတမိုင်းကြော့အပေါ်မမမမရပြီးလက်ခံယုံကြည်သူတော်လာရေးအတွေ့အကြုံရည်ကျက်သူနိုင်ငံရေးအတွေ့အခေါ်ရှေ့မီနောက်မီဖြစ်တဲ့ဘုချော့အောင်သားလေးလိုခေါဆောင်ကောင်းတယောက်အမျိုးသားကုခတော်လာရေးဘဝကနေယခုလွန်အပြီးအပိုင်ခွဲခွာသွားလိုက်တဲ့အပေါ်မှာဂရီနီအမျိုးသားတရားလို့အနေဖြင့်ဝါနေကြည်ကွဲမဆောင်ဖြစ်ခဲ့ရတာပါတယ်ခင်ဗျာ